အားလုံးပဲမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေတင်ဆက်ပေးနေတဲ့အကြောင်းအရာလေးကတော့ဗီဒီယိုလေးရေဒီယာလေးဆိုတာတကယ်ကိုအကျိုးရှိရလားဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ရေဒီယာကောင်းကိန်းတောင်းကြီးဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးချင်ပါတယ်ရေဒီယာအစီရင်ကောင်းရင်ဘေးအန္တရာယ်ကြောက်ရွံ့သည့်ကိန်းပောင်းကိုခြေဖြတ်နိုင်လို့ခြေဦးစကားရှိခဲ့ပူပါတယ်ရေဒီယာလိုအပ်သောအကျိုးမလိုအပ်သောအကျိုးနှစ်ပါးတို့ကိုကောင်းစွာဖြစ်စေတဲ့ရောက်စေတဲ့အကြောင်းရေဒီယာလို့ခေါ်တာပါအဒီမင်းကြီးနေရာပြောင်းရွှေ့ခြင်းစတဲ့ချင်းချင်းချင်းတို့ကိုရေရေချီတယ်လို့ခေါ်ပါသေးတယ်။စပုတ်ပြစ်စပုတ်စတူယန်တရီယန်တို့ကိုအကြောင်းပြုပြီးတော့ရေရေဆင်းခြင်းရေရေချီခြင်းတက်ပြန့်ခြင်းအပြင်တက်ရေရေပြင်လူနာကိုကုသခြင်းတို့ဖြစ်ပါတယ်။ရှင်းပြမှာမင်းများလက်ထက်ကရေရေပြုလို့ခြင်းကြောင့်အကျိုးပြုပုံကိုတာတကားဖော်ပြရမယ်ဆိုရင်ခရစ်နှစ်986ခုနဲ့အင်းဝါမျိုးကိုအုပ်စိုးလက်ရှိတယ်။အနောက်ဘက်လုံမင်းတရားကြီးဟာတောင်ကိုတိုက်ခတ်လို့တဲ့ပြက်မိမိကိုယ်ကွယ်သည့်ဗာမဲဆရာတော်အားရှောက်ထားရမှာဗာမဲဆရာတော်ဖရာကြီးကတောင်ကူကိုနိုင်လေပြောင်းမြန်တက်ပြန့်ပြု၍ငူတောင်နဲ့နန်းလိုဖြစ်သောခံတက်ပင်ကိုရှာပြီးလေမင်းရကြီးနင်းနေဆိုင်နဲ့တေစာရက်ရှိခံတက်ပင်တွင်မူလအခြေခံသဖွယ်တက်စကန်းချပြီးလောက်ကျန်လင်အောင်မြင်လိမ့်မည်ဟုမိန့်တော်မူလေမင်းရကြီးသည်စစ်တေတော်အမြောင်များနဲ့တောင်ကူသို့ချီတက်သွားပြီးလေမင်းရကြီးတေစာရက်တွင်ခံတက်ပင်ကိုရှာဝေစေတယ်ရုပ်တရက်တွင်မတွေ့တော်လဲအဆောက်အအုံများဆောက်လို့ရန်ထားရှိတဲ့ပြင်းပုံကိုတွေ့လဲတော်ခါမှာမင်းရကြီးတေစာရက်၌ပင်ခံတက်ပင်ကိုတွေ့ရှိသည်ဖြင့်ထိုနေရာ၌ပင်တက်စကန်းကိုချစေလေတယ်။သို့သောတောင်ကူမြို့ရှိအပြင်မြင့်မြတ်ကိုယ်ွယ်စည်းကပ်ထားသောရှင်မှုယုံမြင့်ရှိသည့်ဆရာတော်ဘုရားကလည်းရတရားစင်ကြသည်ဖြင့်ကျွဲကောင်းယူနွားကောင်းယူပုံတန်တန်တို့သည်တစ်ဖက်သောစစ်သည်များဖြစ်သောလူမြင်းနှင့်ရှင်တို့ကိုလိုက်လံပစ်ခတ်သည်ဖြင့်မင်းတရားကြီးတက်သည်မကြခဏလမ်းဖြတ်လေတယ်။ဒါကြောင့်မင်းတရားကြီးသည်ဗာမဲဆရာတော်ဘုရားထံသို့မြင်းတက်များဆေးလို့၍ထိုအကြောင်းကိုလျှောက်ထားလေစေတယ်။ဗာမဲဆရာတော်ကြီးသည်ထိုအကြောင်းကိုသိရသောအခါမိတို့များမင်းကြတော်မူမူပဲတောက်ချတစ်ခုကိုယူကဥကောင်းနဲ့ဆွ၍အတန်ငယ်ကြာကဥကောင်းမချုပ်ကချမ်းမြေပေါ်သို့ပြစ်ချပြီးလျင်စိတ်တည်ခန့်တွင်သို့ဝင်သွားရာပြည့်၍မထွက်တော့ခြင်းမြင်းတဲ့ကြော်များသည်ကြာရှိမနေဝင်သည်ဖြင့်အလင်းမြန်နေရာမင်းကြီးတန်သို့ပြန်ချပြီးလျင်အကြောင်းစုံကိုတတော်ဦးတင်လေသည်ဒီအခါမင်းတရားကြီးဟာဘာသာရေးသာသနာရေးနှင့်သက်ဆိုင်၍သာဆရာတော်ကမကြလို့ခြင်းဖြစ်ရမည်ဟုစဉ်းစားပြီးလျင်အတင်းနမိတ်ကိုကောက်ယူတော်မူလေသည်အဲ့ဒီအခါမင်းတရားကြီးဟာဘာသာရေးသာသနာရေးနှင့်သက်ဆိုင်၍သာဆရာတော်ကမကြလိုက်ခြင်းဖြစ်ရမည်ဟုစဉ်းစားပြီးရင်တနမိတ်ကိုကောက်ယူတော်မူလေတယ်။နမိတ်ကောက်ယူပုံမှာတောင်ဝင်မျိုးနဲ့တပြိုင်နဲ့တီးခဲ့တဲ့မျက်စောညီနောင်ဖရားမှာထီတော်ကိုချစေလို့ဖြစ်ရမည်။ဒီလိုကောက်ယူသည်နဲ့တပြိုင်နဲ့မျက်စောညီနောင်ဖရားမှာထီတော်ကိုချစေတယ်။ထီတော်ကိုချပြင်းတဲ့တပြိုင်နဲ့ရခင်ကျွဲကောင်းရုံးနဲ့နောက်ကောင်းရုံးပုံတံများပျောက်ွယ်သွားကုန်လေတယ်။ဒီလိုနဲ့နောက်ဘက်လုံမတရားကြီးဟာတောင်ကိုဆက်ရီတက်ခတ်လေရမှာအောင်မြင်တော်မူပါလေတယ်။ထပ်ပါဖော်ပြချက်တွေရရေရေဟာရှင်းမြမင်းလက်ထက်တဲ့ကရှင်သုံးလာခဲ့တာဖြစ်ပြီးမိမိကန်နေတဲ့အချိန်ကာလမှာပါအရေးတကြီးကိစ္စတွေဆောင်ရွက်ပါကတပတ်လန်းကနေပြီးတော့မိမိကန်တရားရဲ့အထောက်ပံ့ရရှိအောင်ဒေတာရှင်ရင်းများကိုလည်းယုံကြည်ကြည်နဲ့ပြုလို့ဆောင်ရွက်ပါကကိစ္စဝဝချုံမြင့်စေအောင်အထောက်ပံ့လုပ်ပေးနေတဲ့အပြင်ဘေးအန္တရာယ်အကောင်းတို့ပါခြေပြန့်နိုင်ကြောင်းကိုတွေးရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ဘေးရင်ရေတရာလေးဆိုတာတကယ်ကျိုးပြည့်လားဆိုတဲ့ပတ်သက်ပြီးတော့ရေတရာကောင်းကိန်းတောင်းကြီးဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုအဆုံးထိအရှိပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။